ဒီခါရှင်းပြမှာကတော့မြန်မာလူမျိုးတိုင်းတည်တည်နဲ့မြန်မာပြည်မှာမြေမျိုးစားအကြောင်းလေးတွေဖြစ်ပါတယ်ခင်ဗျာမြန်မာပြည်မှာမြေမျိုးစားပေါင်း22မျိုးရှိပြီးတော့ဒီဗီဒီယိုလေးမှာတော့မြေမျိုးစား22မျိုးအကြောင်းတွေမကပါဘူးအဲ့မြေမျိုးစားတွေနဲ့သက်ဆိုင်နေပြီးတော့စီပံခန့်ခွဲတဲ့အစိုးရဝန်ကြီးဌာနအကြောင်းလေးကိုပါကျွန်တော်ရှင်းပြပေးမှာဖြစ်ပါတယ်ခင်ဗျာမမီးရလွယ်အောင်လို့ဆိုပြီးတော့ကျွန်တော်အုပ်စု10ခုခွဲထားပါတယ်အုပ်စု10မှာတော့မြေမျိုးစားအနေနဲ့တစ်ကနေ5ထိပေါင်းပြီးတော့အဲ့မှာလေယာခိုင်ချွန်တနီတောင်အားတို့ပေါင်းပြီးတက်ဆိုင်ရဌာနအနေနဲ့ကတော့စိုက်ပျိုးရေးမွေးမြူရေးနဲ့စင်မြောင်းဝန်ကြီးဌာနတို့ဖြစ်ပြီးတော့ဗဟုလေယာစီမံခန့်ခွဲမှုအနေနဲ့တက်တဲ့တက်ဆိုင်ပါတယ်ခင်ဗျာအဲဒီနောက်မှာတက်ဆိုင်တဲ့ဥပဒေအနေနဲ့2012လေယာမြေဥပဒေဖြစ်ပါတယ်ဒီလောက်ဆိုအုပ်စုတစ်အကြောင်းနားလည်ရောပေါ့နောက်တက်လာမယ့်အုပ်စုတစ်မှာတော့တတော်တစ်ပင်ဖုံးလွှမ်းမြေဆိုင်ရာအုပ်စုဖြစ်ပြီးတော့အမှတ်စဉ်9ကနေ9ထိပေါင်းတဲ့တော်ရိုင်းမြေမြေလို့မြေလဲမြေရိုင်းတတော်ဧရိယာတို့ဖြစ်ပြီးတော့တဆိုင်ရဌာနအနေနဲ့ကစိုက်ပျိုးမွေးမြူရေးနဲ့ဆိုင်ပေါင်းဌာနထူထူအုပ်ချုပ်ရေးဦးစီးဌာနနဲ့တန်ရန်သဏ္ဍာန်တဘာဝပတ်ဝန်းကျင်ထိန်းသိမ်းဌာနတို့ဖြစ်ပါတယ်။အဆိုပါအုပ်စုနှစ်ကိုတရားသက်ဆိုင်တဲ့ဥပဒေတွေကတော့2012မြေလို့မြေရိုင်းစီမံခွင့်ရေးဥပဒေ၊မြေနဲ့ခွန်တော်ဥပဒေနဲ့တတော်ဥပဒေတို့ဖြစ်ပါတယ်ခင်ဗျာ။အုပ်စုနှစ်ပြည့်ရနာမှာအုပ်စုတို့မှာဘာတွေပါလဲဆိုရင်ဖြင့်ရေအောင်မြေနဲ့အင်းအိုင်စားသည့်မြေများပါဝင်ပြီးတော့နံပါတ်10မြေချောင်းရေအောင်မြေနံပါတ်17အင်းအိုင်စားသည့်မြေနှင့်နံပါတ်12ဆေးမြောင်းကန်တာလမန်မြေတို့ဖြစ်ပါတယ်။သက်ဆိုင်ရာဌာနအနေနဲ့ကတော့ပို့ဆောင်ရေးနှင့်ဆက်သွယ်ရေးဌာနမြပစေကအာဏာပိုင်နှင့်စိုက်ပျိုးမွေးမြူရေးနှင့်ဆေးမြောင်းဝန်ကြီးဌာနတို့ဖြစ်ပါတယ်။အဲ့ဒီအုပ်စုတို့ပါပဲနံပါတ်10နဲ့17ကိုတည်းသက်ဆိုင်တဲ့ဥပဒေတွေကတော့ရေရေးပြင်းနဲ့မြေချောင်းမြောင်းဖွံ့ဖြိုးတိုးတက်ရေးဥပဒေစေကအာဏာပိုင်ဥပဒေရေချိုးငါးလုံငန်းဥပဒေငါးမုန်းကြီးရင်ဆိုင်ရာဥပဒေနဲ့နံပါတ်17ဆေးမြောင်းကန္တတမန်တက်ဆိုင်တဲ့ဥပဒေရောဆေးမြောင်းဥပဒေတတပန်ဥပဒေနဲ့ရေကုန်ဥပဒေတို့ပဲဖြစ်ကြပါတယ်။နောက်ထပ်လာမယ့်အုပ်စုလေးမှာမြို့ပြည်ရွာမြေသာသနာတုတ်တန်အစအုပ်ဆိုင်ရာအုပ်စုဖြစ်ပြီးတော့နံပါတ်10အနေနဲ့တော့နံပါတ်13မြို့မြေနံပါတ်14ရွာမြေနံပါတ်15သာသနာနဲ့တုတ်တန်အခြားအစအုပ်မြေတို့ဖြစ်ပြီးတက်ဆိုင်ရာဌာနအနေနဲ့ပြည်ထောင်ဝန်ကြီးဌာနအစိုးရဘွဲစီဝင်သားရေးကော်မတီများဖြစ်ကြပါတယ်။အဲ့ဒီအုပ်စုလေးတွေတက်ဆိုင်တဲ့ဥပဒေတွေကတော့မြေနဲ့ခွန်တော်ဥပဒေမျိုးနဲ့ကြီးရွာများဥပဒေလက်ဆွဲနဲ့စေတားရေးအဖွဲ့ဥပဒေတို့ဖြစ်ကြပါတယ်ခင်ဗျာနောက်ထပ်လာမယ့်အုပ်စုကမှာတော့မတ်စင်16ရွှေနာစချက်မြေဖြစ်ပြီးတော့တက်ဆိုင်ရာဌာနတွေကတော့ပြည်ထရေးဝန်ကြီးဌာနနဲ့အစိုးရအဖွဲ့ဝန်ကြီးဌာနတို့ဖြစ်ပြီးတက်ဆိုင်ရာဥပဒေတွေကတော့မြေနဲ့ခွန်တော်ဥပဒေတို့ဖြစ်ကြပါတယ်အခုအုပ်စု6ထပ်မှာမြေမျိုးစား2မျိုးရှိပြီးတော့နံပါတ်19မြေထားမြေနံပါတ်18လေရင်ခွေးမြေတို့ဖြစ်ကြပြီးတော့တက်ဆိုင်ရာဌာနအနေနဲ့ပို့ဆောင်ရေးနဲ့ဆက်သွယ်ရေးဝန်ကြီးဌာနဖြစ်ပြီးတော့တက်ဆိုင်ရာဥပဒေကတော့မြေထားမြေဆိုရင်မြေထားဥပဒေလေရင်ခွေးမြေဆိုရင်တော့မြို့သားလေကျောင်းဥပဒေလိုဖြစ်ပါတယ်ခင်ဗျအခုထက်လာမယ့်အုပ်စုခုမှာတော့အမှတ်စဉ်19ဖြစ်တဲ့လမ်းမြေဖြစ်ပြီးတော့တက်ဆိုင်ရာဌာနအနေနဲ့တော့ဆောက်လုပ်ရေးဝန်ကြီးဌာနနဲ့တက်ဆိုင်ပြီးတက်ဆိုင်ရာဥပဒေတွေကတော့လမ်းမကြီးများဥပဒေပဲဖြစ်ပါတယ်ခင်ဗျအုပ်စု8အတွက်တက်ဆိုင်တဲ့မြေမျိုးစားတော့အမှတ်စဉ်20ဆက်ရုပ်မြေဖြစ်ပြီးတော့တက်ဆိုင်ရာဌာနအနေနဲ့တော့ဒီဆက်ရုံပေါ့နော်တရက်ကိုကွယ်တဲ့ဌာနဖြစ်ပြီးတော့တဆိုင်ရာဥပဒေကတော့တရက်တဆိုင်ကိုကွယ်တဲ့ဝန်ကြီးဌာနတွေရဲ့စီမံစီကံပဲဖြစ်ပါတယ်ခင်ဗျာအခုနောက်ထပ်လာမယ့်အုပ်စုကတော့အမှတ်21တထုတွင်းမြေဖြစ်ပြီးတော့တဆိုင်ရာဌာနအနေနဲ့တရက်စသားနဲ့တဘာဝပတ်ဝန်းကျင်ထိန်းသိမ်းဌာနဖြစ်ပြီးတဆိုင်ရာဥပဒေအနေနဲ့ကတော့တထုတွင်းဥပဒေပဲဖြစ်ပါတယ်ခင်ဗျာအခုနောက်ဆုံးလာမယ့်အုပ်စု10အတွက်ကတော့မစင်းစနဲ့အမျိုးအစားခွဲခြားခြင်းမပြုနိုင်သည့်မြေဖြစ်ပြီးတော့တက်ဆိုင်ရာဌာနအနေနဲ့တော့ပြည်ထောင်စုဝန်ကြီးဌာနပဲဖြစ်ပါရယ်ခင်ဗျာအခုဆိုရင်တော့မြန်မာနိုင်ငံမှာရှိတဲ့မြေမျိုးအစား22မြေရဲ့အကြောင်းကိုအချင်းချင်းသိလာဖို့ပေါ့ကျွန်တော်တို့ကိုစိုးရိတ်လိုက်ချင်တယ်ပါနေ့စဉ်ဘဝတွေလိုအပ်တဲ့အကြောင်းအရာတွေကိုအမြဲတင်ဆက်ပေးသွားမှာဖြစ်လို့စောင့်မျှော်ကြည့်ရှုဖို့ဖိတ်ခေါ်ပါရစေအားလုံးကိုကျေးဇူးတင်ပါတယ်ခင်ဗျာ